မွေးကလေးကကိုကျင်းဆက်အမွာအဖြစ်မွေးလာလို့ထီကောင်လေးတွေကငငယ်ကလေးကဆုံးဖြတ်ခံခဲ့ရတယ်။သူတို့ကိုကျင်းဆက်ညီအကိုကကဘာပေါ်မှာတော်တော်လေးရှာရှာပါးပါးဖြစ်တတ်တဲ့ဇမ္မာရဲ့အခြေအနေတစ်ခုနဲ့ကြုံတွေ့နေရတဲ့သူတွေပဲဖြစ်ပါတယ်။သူတို့တွေကအစာအိမ်အသေးစီးအိမ်နဲ့စက်အိုးစတာတွေကိုနှစ်ယောက်မြောက်သုံးနေရပြီးတော့နှလုံးအဆုပ်အုံနောက်စတာတွေကတော့နှစ်ခုစီပါတယ်လို့သိရပါတယ်။ သူတို့တွေကလမ်းလျှောက်ဖို့အတွက်တောင်းခြေထောက်နှစ်ဖက်ကိုတယောက်တစ်ဖက်ထင်းရင်လမ်းလျှောက်နေကြရပါမယ်။အင်ဂျင်နီယာဘွဲ့ရတွေဖြစ်ပြီးတော့အစိုးရအလုပ်ကိုတာမန်လူတွေနဲ့တန်းတူလုပ်နေရလို့သိရပါတယ်။ဒီနေ့မှာတော့ကိုကျင်းဆက်အမွာအဖြစ်မွေးလာလို့ငငယ်ကလေးကဆုံးဖြတ်ခံခဲ့ရတဲ့ညီကိုနှစ်ယောက်အကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။သူတို့တွေကဘယ်သူတွေဖြစ်မလဲ၊ဘဝဘယ်လိုက
ဒီလိုမျိုးကိုတော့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 
ချင်ရင်တောင်မှဘာမှမခံစားရတာပါပဲ။ဒါပေမဲ့ကိုချင်းဆက်နေတဲ့ခန္ဓာကိုယ်အလေးပိုင်းကိုထိရင်တော့နှစ်ယောက်လုံးအထူးတူအထီးအထွေကိုခံစားရတယ်လို့သိရပါတယ်။သူတို့နှစ်ယောက်ကအိန္ဒိယနိုင်ငံဒေလီမြို့ကဆင်းရဲတဲ့မိသားစုတစုမှမွေးဖွားခဲ့ကြတဲ့သူတွေဖြစ်ပြီးဒီလိုမျိုးကိုချင်းဆက်မွေးလာခဲ့တာကြောင့်သူတို့မိဘတွေကသူတို့ကိုငယ်စဉ်ကတည်းကပဲဆွလွတ်ခဲ့ကြပါတယ်။ဒါကြောင့်ပင်ကဝါရအဖွဲ့အစည်းကပဲသူတို့ကိုချွေးမွေးပြုစုဆောင်ရှောက်ခဲ့ရတယ်လို့သိရပါတယ်။အခုချိန်မှာတော့သူတို့နှစ်ယောက်ကအသက်19နှစ်ရှိသွားကြပြီပဲဖြစ်ပါတယ်။သူတို့ရဲ့ကျောင်းမှာလည်းတင်ပစုံယောဂနဲ့ခွဲထွက်လာတဲ့ကျောင်းယောဂတစ်ခုရှိနေတာကြောင့်ကျောင်းယောဂနေရာကြီးကတာမန်လူတွေနဲ့မောက်တူပဲနဲ့ထူထူပိမ့်ပိမ့်ကိုဖြစ်နေပါတယ်။သူတို့ကိုခုံနိုင်လားဆိုပြီးတော့မေးခဲ့ချိန်မှာတော့သူတို့ဝိတ်ကများတာကြောင့်တိတ်မခုံနိုင်သလိုတီးဖို့အတွက်လည်းနှလုံးခုံတော့မမြန်တာကြောင့်တီးရတာအဆင်မပြေဘူးလို့သိရပါတယ်။သူတို့တွေကကတင်ပေါ်တက်တာမျိုး၊စာရေးတာမျိုး၊လေကားတက်ဆင်းလုပ်တာမျိုးတွေကိုလုပ်နိုင်သလိုသူတို့ညီကိုနှစ်ယောက်ကလက်ရှိ engineering ဘာသာကိုသင်ကြားခဲ့ကြပြီးတော့လက်ရှိမှာတော့အစိုးရအလုပ်တစ်ခုမှာဝင်လုပ်နေကြတာဖြစ်ပါတယ်။ဒီအလုပ်ကနေတစ်လောက်လစာမြန်မာငွေ၈သိန်းချော်လောက်ရပြီးတော့လူအနှစ်ယောက်ဖြစ်ပေမဲ့လစာကတော့တစ်ယောက်စာပဲရတယ်လို့သိရပါတယ်။သူတို့တွေကပစံအိတ်ဆိုရင်လည်းတအိတ်ပဲခြံကြပေးမယ်။မပုံတင်ကတော့နှစ်ခုရှိရလို့ဆိုပါတယ်။သူတို့ကိုအိမ်အောင်ပြုဖို့စိတ်ကူးလားဆိုပြီးမေးခဲ့ချိန်မှာတော့အနာဂတ်မှာအိမ်အောင်ပြုချင်ပြီးအသက်25ကနေ30ကြားအမျိုးသမီးတစ်ယောက်ကိုပဲနှစ်ယောက်လုံးအထူးတူအိမ်အောင်ပြုချင်တယ်လို့ဆိုပါတယ်။သူတို့တွေကိုတဝင်မတူဘူးလားဆိုပြီးမေးခဲ့ချိန်မှာတော့မျိုးပွားအင်္ဂါဆိုလဲသူတို့မှာတစ်ခုပဲပါတာကြောင့်ခံစားရတာချင်းတူတယ်လို့ဘာလုံးလုံးနှစ်ယောက်အထူးတူတွဲလုံးနေရတာကြောင့်တဝင်တူနေလို့လည်းဘာမှမထူးပါဘူးလို့ဆိုပါတယ်။သူတို့ကိုရန်ဖြစ်ခဲ့ဘူးလားဆိုပြီးတော့မေးတဲ့အချိန်မှာတော့တိတ်တော့မမတ်မိပေမဲ့ကလေးတို့ကတော့ရန်ဖြစ်ခဲ့ဘူးလောက်ပဲထင်ပါတယ်ဆိုပြီးဖြေပါတယ်။သူတို့ညီကိုအကြောင်းကိုဆက်ပြီးတော့မပြောသွားသေးခင်မှာအကယ်လို့ပရိသတ်ကြီးတို့အနေနဲ့ဒီဗီဒီယိုလေးကိုသဘောကျရဲဆိုရင်တော့ချစ်တဲ့တို့ Toe & Go Like and Follow ပြုလုပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်ရှင်။အကယ်လို့သူတို့တွေကတယောက်ယောက်ကတော့ရာဆွေးမှုကျူးလွန်ခဲ့မယ်ဆိုရင်နောက်တစ်ယောက်ကပါနေရင်ထိုင်ရင်ထောင်ထဲရောက်သွားနိုင်တယ်လို့သိရပါတယ်။သူတို့တွေကိုတယောက်ကအိတ်ချင်ပေးမယ်တယောက်ကမအိတ်ချင်တော့ဘူးဆိုရင်ဘယ်လိုလုပ်ကြလဲလို့မေးခဲ့ချိန်မှာတော့အိတ်ပျော်နေတဲ့တယောက်ကတကယ်ပဲပြင်ပန်းနေတာဆိုရင်တော့နိုးလာတဲ့တယောက်ကလည်းပြန်အိတ်ဖို့ပဲကြိုးစားတယ်လို့ဆိုပါတယ်။သူတို့နှစ်ယောက်မှာဘယ်သူကလွမ်းမိုးမှုရှိလဲဒါမှမဟုတ်ဆုံးဖြတ်ချက်ချစီရရှိရင်ဘယ်သူကဆုံးဖြတ်လဲဆိုတာကိုမေးခဲ့ချိန်မှာတော့ဘယ်သူကဆုံးဖြတ်တယ်ဆိုတာမျိုးမဟုတ်ပဲအတူတူပဲဆုံးဖြတ်တယ်လို့ဆိုပါတယ်ဒါပေမဲ့သူတို့တဲမှာလူမှုဆက်ဆံရေးပိုကောင်းတာကတော့ဆိုနာပဲဖြစ်ပါတယ်ဒီလိုဆိုပေမဲ့သူတို့ညီကိုမှာအဆင်မပြေရလေးတစ်ခုတော့ရှိနေပါတယ်သူတို့တွေထိုင်နေတဲ့အချိန်ကြာရင်ဆိုနာကအမြဲတမ်းမုံနာကိုဖိပြီးတော့ထိုင်နေတယ်လို့မျိုးဖြစ်နေတာပါမုံနာကအဆင်မပြေလို့အညီများဖြစ်အောင်ပြန်ပြင်းရင်လည်းငကိုမွေးကလေးကဆိုနာရဲ့ခန္ဓာကိုယ်ကပို့ပြီးတဲမဲ့နေကြတာကြောင့်သူခင်ဗျာအမြဲတမ်းစောင်းစောင်းကြီးပဲနေနေရတယ်လို့သိရပါတယ်အရင်တော့သူတို့နှစ်ယောက်ကမိန်းကလေးတစ်ယောက်ကိုချစ်ခဲ့ဖို့ပဲမဲ့အခုတော့မအားလို့အဲ့ဒီအတွက်အချိန်မပေးနိုင်ဘူးလို့ဆိုပါတယ်သူတို့ကမနက်9နာရီလောက်ကျအိပ်ရာထပြီးတော့မနက်စာစားပြီးတာနဲ့အလုပ်သွားကြရပြီးည9နာရီမှအလုပ်ဆင်းတာကြောင့်အရိကျရင်လည်းအိမ်ပြန်ညစာစားပြီးတန်းအိပ်ကြရလို့ဆိုပါတယ်။ဝါသနာကတော့ဖုန်းကိန်းကစားရတာဖြစ်ပြီးသူတို့မှာဖုန်းလေးတစ်လုံးနဲ့ပဲရှိပြီးမုံနာကပဲကစားရလို့ဆိုပါတယ်။ဆိုနာကတော့မုံနာဖုန်းသုံးနေတဲ့အချိန်ကျရင်ဒီတိုင်းထိုင်နေတာမျိုးဒါမှမဟုတ်မုံနာကိုဝိုင်းကူပြီးတော့ဂိမ်းဆော့ပေးရလို့သိရပါတယ်။သူတို့နှစ်ယောက်ကအစာရင်တစ်ခုကိုမျှသုံးနေရတာကြောင့်
ไปสาบิสวยเนาะในยาวลงทุกๆซาลาเจ้าตัวตัวเดียวกับพี่สาบิสวยเลยนายว่าจะมาน้าเดียวกับว่าเลยพี่ว่าพี่จะเดือดร้อนที่ใครสิราเจ้าตัวก็สาตัวกูเลยทิ้ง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 ซาเรลุสวายตัวก็ขณะกูเรียนมาซีเจนี่เลยตัวใหญ่เลยตัวดูแบบพี่จ้าเจ้าเดียวกับชูซาลามีอะไรเนาะน้าเดียวยังตัวใหญ่จะจ้าเจ้าเลยลูลูไล่จะลามาพี่จ้าเจ้าโชคกันไม่ยาวบุสวย กงหลงกูที่ไหนที่ไหนสาวต้องในทายาเรลุตียาวารีเราบีมาดอดซะจะยังยังเอาหน้าตาตีตัวเกมเมสวยแล้วที่เอาในเนี่ยเลยไปรู้มาแต่เซมเชนในเราผู้ลุตียาวารีตัวมุ้ยกาซารองะตัวแค่นาโก้เคยไปลุชามาล่าสุบีเซียงเวนจีวิกาชูซาจีเกมเมไอ้ลุเคยเซมุโลเดะคาใจตัวในเอาล่ะแต่อันเดียชีอาเจ้ามาลูกแค่อาผู้ลุสวารี อาเกลูมีอาคุณเนี่ยตัวเองแค่นาโก้เคยใช้ในแม่คุยชาลามิสุยเคยใช้มาแล้วลูกมีเกเรใช่มาหรอตัวนี้ยาวลงอ่ะจะเป็นอะไรเช่มาลูกผู้สูงอายุเจ้าเองตัวอดีตใจแม่ในมาวาสุรายกูเช่นเพียงพี่เกจาวารีที่แค่นาโก้พยายามไปเรื่องสาวพี่บีดูแรงงานเลยตัวกูเช่นจาวารีลูกพี่วารีจะลงมือกูจนเสพเช่นยาลานะเป็นตาบีเป็นมาที่ยาวกับเนื้อชิ้นเยลุตียาร์จะเก็บกางเนื้อยาวาลูเลสโซน่าพี่วารีตัวเองบอกว่าจีแมนจะกับบาลเลลูกมีเกจีมาหรอ ตัวนี้ยาวลงอ่ะสุรพิชนาบาลสุวารีตัวว่าจะทำดูรีโลเลยเราจะคุยลงเมื่อสุยกูกูลงในบ้านล่าสุดแต่ยามเช้าปุ่นเนี่ยไอ้ลมโยตันที่ยารีเนี่ยแต่เช้าเมื่อสุยเพราะว่ามาเป้าหมาชาในมาโมโหคุโรตัวว่าพี่เกว่าดีเลยกูจินเสะมารีพิชนาเจ้าแต่เมื่อรีช่วยรวยกูเรียชารีกูเจ้าแค่เกจูเบนิจายาเบเมตัวนี้กูเนี่ยก็รอเพราะว่าเราไม่ชอบเองอาการสงสัยจูจานีบารีบริทจิโรนี่เนี่ยก็ตัวนี้กูเนี่ยเป็นตัวเบียบลูเทนจ้าบาดเลยเช่ ปริตจิโรยังยิงกูเข้ามาลีเดมาวิ่งเอาไปยอมยาวิปีเกบ่าวอาลองจีจูจะมาเลยเช่